ဒါနည်းနည်းလေးဖိကူရမယ်ဗျ။ဟုတ်ကဲ့ဆင်ပြာနောင်တစ်ပတ်အဲ့လိုပဲတောက်ချာနေတော့ပြန်ကြွမယ်။ဟုတ်ကဲ့တစ်ပတ်တစ်ပတ်ဖိကူလိုက်တော်တော်လေးဟုတ်သွားပြီဗျာနော်။ဟုတ်ကဲ့ဟောဘောနာမည်လေးမိတ်မအောင်ဗျာ။ဘောနာမဥတုံဝနာ။ဥတုံဝနာ။ဟုတ်ကဲ့ဥတုံဝနာ။ဟောဥတုံဝနာ။ဟုတ်ကဲ့ဗမာသတင်းသုံးတာလေဗျာ။ဒီပြည်တော်ဆရာတိမြို့နယ်တင်ကွန်းတောင်။တင်ပါဗျာ။ဒီကြောင်းတိုင်း။ဟောဦးစင်းဖြစ်တဲ့ယောဂဝေဒနာလေးမိတ်မအောင်ဗျာ။ဖြစ်တာကြောက်ကဖြစ်တာကအဲဒီ6နှစ်လောက်ဖြစ်။6နှစ်လောက်ရှိအခုစေးစားတာလေ။စေးစားတာလေဒါပေမဲ့မတက်တာဘူး။အခုခါရှိပြီးခဲ့တဲ့16နှစ်ရပြာ။တက်တာလည်းမခတ်ဘူးဗျာ။မတက်တာဘူးဆိုတာဘယ်လိုမျိုးတွေခံစားရလဲဗျာ။တက်တာလည်းမတက်တာတော့ဗိုက်တာအောင်ခါတာကိုက်။တင်ပါဗျာ။ဒီပြည်စီနေပြီးတော့ခိုးလို့အောင်ဓမ္မဗျာဘူးရအဲ့ဒါပြစ်တော့ဟုတ်လားဟုတ်ပဲမနေ့ဒီမိမောင်ဗျာဟောကဝေဘီးပါရစားမြေပေါ်ပြစ်တော့ဟုတ်ပြီဆောတော့ဒီကိစ္စကတော့ဘူးပြစ်တော့အဲဓမ္မအဲ့ဒါတော့ရှောင်းမယ်နော်ဟုတ်ကဲ့ရှောင်းမယ်ဒီကတော့အပူအဆက်အငန်ပေါ့အပူအဆက်အငန်အချူရီတို့နောက်ပြီးတော့ရေခဲတို့ဟုတ်ကဲ့အဲ့ဒါလေးရှောင်းမယ်ဗျာရှောင်းမယ်မဖြစ်ရင်တော့ကောင်းတယ်နော်ဟုတ်ကဲ့လုံးလုံးမအဲ့ဒါဖြစ်နိုင်လို့ရှင်ရှောင်းလိုက်ပါဗျာဟုတ်ကဲ့ဟုတ်ကဲ့နော်တက်နေတော့ရှောင်းအလဲချင်းကတော့ဟာတော့တုတ်ကနန်းစိတ်ကနန်းပေါ့ဗျာ။တခါကြီးအာကူနဲ့တခါကြီးအရင်တော့တခါကြီးလုံးလုံးမစားရဘူး။တခါကြီးကပြပြီးမှနေတော့ကသွားစားပြီးတော့ဘာမှမလုပ်။ညမ။ဘာမှမလုပ်ဘူးကွာ။တခါကြီးအာကူကြီးကလည်းပေါ့သွားတာပါဗျာ။ဟုတ်ပါဗျာ။တက်နိုင်တဲ့လောက်တော့နည်းနည်းလေးတော့သတိလေးနဲ့ကပ်ပြီးတော့မှရှောင်းပါဗျာ။ဘာလို့မစားရတဲ့နှစ်တည်းကဒါမျိုးမဖုံးသွားတဲ့နှစ်တည်းကဖုံးကျင်ပေမဲ့အပူဆက်ကဖျားပြီးတော့ဘာမှလူမျိုးတွေအတွက်ကအရင်နှစ်သက်ဆရာကောင်းတော့ငပိရေမပါမဖြစ်ဟုတ်ကဲ့ဒါတွေကတပိတော်ကိုယ်တိုင်လည်းမစားရရင်မနေနိုင်ဘူးဗျာဟုတ်ကဲ့ငငယ်တော့တော့တပိတော်ဘယ်လိုခေါ်မလဲအမေဖြော်တဲ့ငပိရခတ်တောင်တောက်တာဗျာဟုတ်တယ်တပိတော်ခတ်တောင်တောက်တာအဲ့လောက်ကြီးနောက်ဆုံးဘာဟင်းမှမပါရင်ငပိရနဲ့တို့ကြံနဲ့ထမင်းတစ်စက်လုံးနဲ့ဆိုပြီးပြီတပိတော်ကကြိတ်တာအမုန်းကြိတ်တာငငယ်တော့အဲ့လိုကြိတ်ခဲ့တာဟုတ်ကဲ့ဆိုတော့ဒီယောဂဝေဒနာတွေခံစားနေရနေတာတော့ဟိုဟာရှောင်းဟာဒီဟာရှောင်းဟာဟိုဟာမစားဒီဟာမစားဆိုတော့ဘာပဲပြောပြောဖြစ်ကမှဖြစ်ကောကွာဆိုမနေ့ကပုံကူလို့ပေါ့သူကကြောက်တော့အဆုတ်ကန်ဆာနံပါတ်၄အဆင့်သူစိတ်ထဲမှာစားကျင်နေတာကတည့်ရသီးနဲ့တပည့်တော်တို့ငပြာရင်နဲ့အရန်စားကျင်နေတာတပည့်တော်ကသူကလာကူတာ၄ချိန်လာမှရှိနေတော်တော်ကောင်းနေပြီအားနဲ့သူလည်းကြိတ်ထဲတာတယ်ဟုတ်ကဲ့သူအမေကပြောတယ်တဲ့ငါသားအနေဘလို့ပဲအားအမေဖြစ်ခါမှဖြစ်ကောအမေကဘာမှဖြစ်ဘူးတဲ့ကံကောင်းနေချင်းမဖြစ်သေးတာလေသူကြီးပါလေစီလိုမေပေါ့မေရဘူးအခုမှမနေဒီမှာအဲ့ဒီကလည်းအဲ့ဒီမသိဘူးအဲ့ဒီမထိုင်ရအောင်ဒီမှာဟုတ်လားဟုတ်လားဒီမှာအဲ့တော့ကလည်းအေးစေးပဲဟုတ်လားတော့ကောင်းသွားတော့အထက်လာနေတော့လုံးဝမလုံးမမှုတော့ဘူးမရောတော့ဟုတ်ကဲ့တချို့အကြောင်းတရားလေးတွေကလည်းဒါဘယ်လိုခေါ်မလဲဟိုပါမီဖြည့်တဲ့နေရာမှာလည်းပဲသူ့တူနဲ့သူ့ဟာနဲ့သူကသူ့ခွန်းနဲ့ဒါသူ့ရဲ့သူ့ကောဇက်ကန်နဲ့သူကတော့အဆင်ပြေတယ်ပေါ့သူ့ကောဇက်ကန်နဲ့သူနဲ့အဆင်ပြေတယ်ပေါ့အဲသို့တော်လည်းတချို့ကြတော့လည်းလက်လမ်းမိတာမမိတာလည်းရှိပါတယ်ပေါ့ဟုတ်ကဲ့တချို့ကြတော့လည်းဘယ်လိုခေါ်မလဲဆိုတော့လုံးလုံးမဟိုတပိတော်တို့ဘယ်လိုမှဟိုပါမီဖြည့်လို့မရတော့တဲ့အနေထားတွေဖြစ်သွားပါတယ်။ဒါမျိုးလေးရှိတယ်။ဒါဆိုဒကာကြီးနဲ့ဘုံမိတ္တာကြာလာမယ်။မှန်ပါဗျာ။ဒါဆိုဒကာကြီးစေယုံနဲ့ဆုံး။ဒီပြီးတော့မစေယုံကောင်းလို့ကြာလာမယ်။ဆုံးပြီလေ။တမန်ပါဗျာ။ဒီကကြီးမစားတော့အေးစေးတာ။ဘူးရောက်ရောက်ပြီးတော့လေ၅လောက်ပြီးတော့အေးစေးဆုံးပတ်။ဟုတ်ကဲ့။ဒီလေးစေးဒီဆုံးလိုက်တော့ဒီကောင်းတော့တော့လူတော့ဆုံးပြီ။တမန်တော်ဒီလိုပါပဲဖျားဟိုအရှင်ဖျားနဲ့တပည့်တော်နဲ့လာပြီးတော့အကြောင်းအကျိုးလေးအဆက်လို့ပါဗျာ။ဒီသဘောလေးပါပဲ။ဟုတ်တချိန်တစ်ခါလေးနဲ့ပဲဒါတိတ္တာကြီးကောင်းမွန်လာတဲ့အနေထားပေါ်မှာရောအရှင်ပြားရှင်ထဲမှာဘယ်လိုပီတိဖြစ်ရတော့ဗျာ။ဒါကြီးဝန်တပ်ပီတိဖြစ်တာပေါ့။ကိုင်းနေတော့ဝဲအဲ့လိုပဲယောဂကုထာနာကြီးကျန်လာပြီးတော့ကြားရှိလို့သွားပြီးတော့ပူကြပါလို့ပေါ့။ဒါတိုက်တော့လေ။ဟောမလို့ခိုင်းမလို့ရတယ်။ဟုတ်ပါ။ဒါကြီးရဲ့ပြစ်တာနေလေ။ဒါကြီးကကြီးမားလို့ပြောတာလေ။နော်။ဒီလိုပါပဲဗျာ။အဓိကတော့ဒါရောက်ပြီးတော့မှဘုရားတပည့်တော်ထံကိုရေယုံကြည်ကြည်နဲ့ကုသမှုကုသမှုခံပြီးတော့ကုသိုလ်ပေးတဲ့ကျေးဇူးတရားအမတန်ကြီးပါလေဗျာ။ဒီလိုအဲ့ဒါပဲခေါင်းထဲမှာမှတ်ထားတယ်။အားလုံးကတပည့်တော်ရဲ့ကျေးဇူးရှင်နေဆိုတာသူတို့ယောဂဝေဒနာကိုလာရောက်ပြီးတော့မှကုသမှုခံတယ်ကုသိုလ်ပေးတဲ့ဟာကိုပဲအမှန်တကယ်ကျေးဇူးကြီးမှလာပါတော့ဒါဥစဉ်လေးတစ်ချိန်တစ်ခါလေးနဲ့တိတာကောင်းမွန်လာတဲ့အနေအထားတစ်ခုလည်းဖျားတပည့်တော်အမှန်တန်ဝမ်းသာပီတိဖြစ်ရပါလေဗျာဒီမှာတက်ရှိကြမှာပါပြီဗျာဒီမှာဗျာဒီမှာဗျာဖျားဒီမှာဆိုင်ကျွန်တော်ရိုက်လာတဲ့ပုံစံစီဟုတ်လားတကယ်ဟုတ်နော်ဟုတ်တယ်ဆောဆိုင်ဆိုင်ပြီးတော့မှန်ပါဗျာမျိုးလေးမင်္ဂလာနဲ့နဲ့ခင်ဗျာမင်္ဂလာနဲ့နဲ့ခင်ဗျာเนาะတမဖျာเนาะတမတော့တမဖျာဟိုဝန်တာလိုက်တာဆိုမင်းကိုဆိုမင်းကမှန်လာเนาะဒီတော့တိုက်လို့ထားလို့ရအဲရကိုဆိုမင်းဝန်တာတယ်ဗျာတဲ့နှာခေါင်းပြထားတာကတဲ့အရင်ကတဲ့အရန်အေးတဲ့အရက်ဒီတော့ကိုမတော်ရဲ့မလာရဲ့တဲ့ကလေးမာတဲ့အရန်အေးချမ်းနေတာတော့တဲ့နှာခေါင်းမပိတ်တော့ဘူးဆရာတဲ့အာပီတိဖြစ်ရတယ်အရန်ပီတိဖြစ်ရတယ်နော်ကိုဆိုမင်းနော်ထိတ်ကန်တာတော်တော်ဆိုးရယ်နော်ဒါနှာခေါင်းပိတ်တဲ့အမျိုးတွေ
တော်တော်များများပဲဒီမှာသက်သာပြောင်းပြင်းကြတယ်เนาะဒါမျိုးလေးပါပဲเนาะမြေတဝန်တာပြပြဒါကတော့နေပြီးတော့မှသတင်းသုံးတဲ့ဦးစင်းလေးဟာသူ၆ကပ်ဝေဒနာနဲ့ပတ်သက်ပြီးတော့မှခံစားရတာ၅နှစ်ဝန်းကျင်လာမသိဘူးဦးစင်းလေးမိတ်ဝမ်းအဲသို့တော်လည်းပဲအကြောင်းအကျိုးကတိုက်ဆိုင်လာတဲ့အနေအထားတစ်ခုပေါ်မှာပဲဒီနေရာမှာတစ်ချိန်ကုတာပြီးတဲ့အကြောင်းတရားမှာခုနတော့ဒီမျက်နှာတွေဖောရောင်နေတယ်ဆိုတဲ့အနေအထားမရှိတော့ဘူးနောက်တစ်ခုကကျွန်တော်တို့အဆက်တောင်စားလို့မရနေတာတစ်ခုကအဆက်တောင်စားတာဘာမှဖြစ်တော့ဆိုတော့တော်တော်လည်းပဲဒီမှာအစာလဲစေးစေးလဲစားဆိုလို့မတည့်တဲ့အကြောင်းတရားလေးတွေမစားဟိုဒါလေးဒါရေးကြည့်ပါလေနော်ဒါဦးစင်းလေးတစ်ချိန်တစ်ခါတည်းနဲ့ပဲတည်တသာကြီးကောင်းမွန်လာတဲ့အနေအထားပေါ်မှာအမတန်ဝမ်းသာပီတိဖြစ်ရပါတယ်ဒီသဘောလေးပါပဲနော်အဲ့တော့ဒီနေ့ကတော့နည်းနည်းလေးကျွန်တော်တို့ဒါအဲလူလျှော့ထားတယ်ပေါ့လူလျှော့ထားတယ်ဆိုတော့ဒီနေ့ဟောလောက်ရှိမယ်900လောက်ရှိမယ်ဒီနေ့လည်း900လောက်ရှိတယ်နော်မနေ့ကတော့ထောင်ကျော်ပါပဲအဲ့တော့လူလျှော့ထားတာဖြစ်တယ်ဒီနေ့ကတော့မတော်စရာလေးရှိတာနဲ့နော်ဒါမျိုးလေးတွေရှိပါတယ်အဲ့တော့မင်္ဂလာနည်းနည်းခင်းပါကျွန်တော်မျိုးတွေအားလုံးကျမ်းကျမ်းမာမာချမ်းချမ်းသာသာရှိကြပါစေ။ကျမ်းမာကြီးကိုအထူးကူဆိုင်ကြပါလို့မှာကျင်ပါတယ်။ကျမ်းမာမသာလျင်ကိုလှုပ်ချင်တာ၊ကိုသွားချင်တာ၊ကိုလာချင်တာ၊ကိုစားချင်တာ၊ကိုပြုတ်ချင်တာအကြောင်းတရားလေးတွေပြည့်စုံမှဖြစ်ပါတယ်။ဒါလေးပါပဲနော်။ကျမ်းမာအောင်နေပေးကြပါ။ဒါလေးကိုပြောချင်ပါတယ်။အဲ့တော့ကျွန်တော်မျိုးတွေအားလုံးပဲပြူးတယောက်မကြံဂါရဝပြင်းမျိုးတွေအားလုံးတက်ရှိလို့ကျမ်းမာကြပါစေဗျာ။